no matter ဆိုတာအင်္ဂလိပ်လိုဟိုကိစ္စမရှိသည် okay ပေါ့ no matter ဆိုကိစ္စမရှိသည်ဆိုရပါတယ်ပေါ့เนาะအဲဖွင့်မပြောပေမဲ့ရပါတယ်เนาะဖွင့်ပြောပေမဲ့လို့ရပါတယ်အဲသူနားလဲပါတယ်ပေါ့အဲ့တော့ဆန်ကွာနော့တာဘယ်လိုဖြစ်လဲဆန်ကွာနော့တာပါပါဆန်ကွာနော့တာဆန်ကွာနော့တာအဲဆန်ကွာနော့တာဆိုတာအဲဘာလို့ပဲလဲကျွန်တော်တို့ဟိုဟိုအိစမရှိသည်ရတယ်ပေါ့ဖြစ်တယ်ပေါ့အိစေပဲเนาะအဲ့တော့ကိုတော့မိတယ်เนาะအဲ့ဟိုဘူတဲနေချောဣရခဲတူတယ်ရောဣရခဲတူတယ်ရော괜찮아ဆဆောင်းအောင်없어그래ဆဆောင်းအောင်없어เออ괜찮아ဆဆောင်းအောင်없어ရတယ်ဗာလဲညီမလိုอ่ะเออဟိုကိစ္စမရှိဘူးညီမလိုဗာလဲကိစ္စမရှိဘူးအော့ပတာဆိုတာမရှိဘူးဆန်းသောတာကိစ္စเนาะအဲ့တော့အင်္ဂလိပ်စာမှာဆိုလဲ amity ya matter ဆိုတာအကြောင်းကိစ္စဆိုတယ်ပြအကြောင်းကိစ္စအကြောင်းကိစ္စ no ဆိုတာမရှိဘူးအငင်းအဲ့တော့ no matter ဆိုတော့ကိစ္စမရှိဘူး it's okay ရတယ်ဖြစ်တယ်နော်အဲ့လိုလိုလေရတယ်ဆိုတဲ့အဓိပ္ပာယ်မျိုးအဲ့တော့ဒီခါကြီးအင်းစာမှာခါလဲကိုလိုလုပ်ပေးနေတာနော်အဲ့တော့ဆန်ကွာနော့တာအဲ့တော့ဆန်ဆန်ဆန်နော်အဲအမ်မာလေဆန်အဲဟိုခင်ဆန်ဝင်ဆန်ဆန်အမ်ဆဆန်ွန်ကွာနော့ဆော요အမ်ဩဆွန်တို့ခဲတို့ဆန်အောင်လို့ဆော요အဲ့လိုလိုလေကိစ္စမရှိဘူးရတယ်အဲ့လိုလိုလေဖြစ်တယ် is okay အဲ့လိုလိုလေကိစ္စမရှိဘူးအဲ့လိုလိုလေဖြစ်ပါတယ်အဲ့လိုလိုရပါတယ်ပေါ့အဲ့လိုအော်ဒီဆန်းကောင်းကိုပဲကျွန်တော်ကနေအပေါ်မှာကြောင်ရေးပြမယ်ဒီဟာဒီဟာလေးကတကယ်ကောင်းနေတဲ့တကြောင်လို့အဲ့ဒါကဘာလို့ပဲလဲဘာကိစ္စလဲကိစ္စလဲမဟုတ်ဘာဆိုင်လို့လဲဟုတ်တယ်ဘာဆိုင်လို့လဲဟမ်ပြောအဲ့ဒါမင်းနဲ့ဘာဆိုင်လို့လဲဟမ်မင်းနဲ့ဆိုင်လားပြောလေအဲ့လိုဒက်ဖြဲတဲ့ခါတော့ကြောက်သွားတယ်ဟုတ်လားအဲ့ဒီကဘူးသံဃာနေရောကဲဘူးသံဃာနေရောအဲ့တော့ကိုကလည်းစကားကိုတရားပြန်မင်းကစပြပြနေတာမလုပ်နဲ့နော်အဲ့ဒီကဲဘူးသံဃာနေရောဘူးသံဃာနေရောအဲ့ဒါဘာဆိုင်လို့လဲအဲ့ဒါဘာဆိုင်လို့လဲအဲ့ဒါခက်နေတယ်ပြန်ပြောကိုမှန်ပြောပါတယ်နော်ကိုမှန်ပြောပါတယ်ဟုတ်လားအဲ့တော့စကားလည်းရထားမယ်မှန်အောင်လည်းနေကြအကိုတို့တွေအဲ့ဒါမှကိုကပြန်ပြီးတော့ဒီစကားနဲ့ဒီစကားကိုဟိုလက်လက်တစ်ဖွဲ့လက်လက်တစ်ဖွဲ့အသုံးပြုပြီးတော့ပြန်တိုက်လို့ရမှာဟုတ်မလားအဲ့တော့အဲ့တော့အခုအတိတ်ပဲကြောင်းသွားပြီနော်그렇게해도상관없어요그렇게해도상관없어요상관없어요과과과그렇게해도상관없어요အဲ့လိုလို့လဲကိစ္စမရှိဘူးရတယ်အဲ့တော့သူပြန်ပြီးတော့မေးခွန်းထုတ်မယ်무슨상관이에요무슨상관이에요ဘာဆိုင်လို့လဲဟုတ်လားအဲ့တော့ဒီလိုဒီလိုပြောကြတယ်ကိုရီးယားနော်တန်무슨상관이야너랑무슨상관이야짜불라니네봐서래아니네봐서래아니네살라알아어고네고네마살라이색색색원사니비로가래고에세니떠아그래서생각이들다생각이들다생각이들다라발래에아트웨이윈디아트웨이윈디아그래서냐마로자러트웨미디보트웨미디너생각이들어요소라가트웨미디트웨미디너오저도그런생각이들어요저는원래알로트웨미래저도그런생각이들어요에라디마메고메메저도그런생각이들어요네아디베센네자가바시래또네아디아디베디베자가바시래저도그런생각이들어요에라네아디베디베자가바시또네아디베디베하묘느낌이들어요람비오네아생각이나하대고아래ကိုကျွန်တော်မြင့်ပြောတာလေမဆိုးကောင်းတယ်ဒါပေမဲ့ကျွန်တော်ပြတာအဲ့ဖို့စင်ကပြန်သုံးတယ်စင်ကပြန်သုံးတယ်စင်ကကိုစင်ကကိုပြန်သုံးတယ်စင်ကကြီးနိုင်မဟုတ်မဟုတ်မဟုတ်ကျွန်တော်ကတော့စင်ကကြီးတော်ရောအဲ့ဒါနဲ့ဟိုပါလေစကားအသွားလာတူတဲ့ဟာမျိုးဟိုစင်ကကိုသုံးမယ်စင်ကကိုပြန်သုံးမယ်စင်ကကိုပြန်သုံးမယ်ကျွန်တော်ကတော့ဂရုံစင်ကကြီးဆိုရမဟုတ်မဟုတ်မဟုတ်တူတူပဲဒီအဓိပ္ပာယ်နဲ့ဟိုအဓိပ္ပာယ်နဲ့တူတူပဲဘာမကွာအဲ့အဲ့လားပြောတာအဲ့တော့ကျွန်တော်ပြောရတော့မနော်အဲ저도그렇게생각해요ဟုတ်လားအဲတိပြီလားနော်저도그렇게생각해요저도그렇게생각해요나도그렇게생각해ငါလည်းပဲအဲ့လိုတွေးတယ်နော် I think so ကြောက်လားအင်္ဂလိပ်လိုနော် I think so အဲ I think ငါလည်းတွေးတယ် so အဲ့လိုမျိုး I think so ငါလည်းအဲ့လိုတွေးပါတယ်နော်나도그렇게생각해나도그렇게생각해ငါလည်းအဲ့လိုမျိုးတွေးတယ်တွေးမိတယ်ငါလည်းအဲ့လိုတွေးမိအဲ့တော့저도그런생각이들어요
저도 그런 생각이 들어요. 저는 원래 알루 뚜이미래, 알루 뚜이미오 웬미래. 야면어, 그리고 썩다, 여디, 너 앵글리로 믹스로 돼, 믹스, 썩다, 여디, 썩다, 여디, 썩지 마세요. 썩지 마세요. 뭐 요원해, 꽈 뚫고 빠마스로 쾌라라, 다로, 문이야하. မနေ့ကဟာဒါဒီနေ့လုံထားတဲ့ဟာအဲ့ဒါကိုတော့ရုံးလို့မရဘူးမနေ့ကအေးခံရတာပြောဒီနေ့ဟာမှတကယ်စတာထားတာမကြတဲ့ဟာဒါကြောင့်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 ဒီနေ့ဟာမှတကယ်စတာ
အဲ့ဒီကိုယောလို့မရဘူးအဲ့တော့အဲ့ဒီကိုမယောလိုက်နဲ့အဲ့တော့မယောလိုက်နဲ့အဲ့တော့စော့ကြည့်ပါစေရောစော့စော့ကြည့်စော့ကြည့်စော့ကြည့်ဘယ်လိုဖြစ်လဲစော့ကြည့်ပါစေရောစော့ကြည့်ပါစေရောစော့ကြည့်ပါစေရောစော့ကြည့်ပါစေမယောလိုက်ပါနဲ့စော့ကြည့်ပါစေရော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 စော့ကြည့်ပါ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 စေရောမယောလိုက်ပါနဲ့နော်မယောလိုက်ပါနဲ့ဟုတ်အဲ့တော့သူ့ရွေးပုံစံပြောင်းပါဖြစ်လေဟိုစော့ကောလို့ပြောစော့ကောစော့ကောစော့ကောတည်နော်စော့ကောအနောက်ကကအောနဲ့တွေ့ပြီးတော့ဖြစ်သွားလေကောဖြစ်သွားလေစော့ကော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 ဟမ်ဟိုဟိုအဲ့တော့မရောပါနဲ့ဆိုရင်မရောပါနဲ့ဆိုရင်စော့ကြည့်ပါစေရောရောပေးပါဆိုရင်တော့ဘယ်လိုပဲလဲဟိုဟိုစော့ကောကြည့်စေရောအဲစော့စော့ကောကြည့်စေစော့ကောစေးတွေပါရင်ဆက်တာတော့ကျွန်တော်တို့အဲ့မလားအလုပ်ထဲမှာလေနော်အဲဒီအားတွေလုပ်နော်အဲစော့တာယောဒီစော့တာယောဒီစော့ချီမာစေရောမယောလိုက်ပါနဲ့မယောလိုက်နဲ့စော့ကောကြည့်စေရောယောပေးပါအဲ့လိုသုံးကြတာပေါ့ကျွန်တော်တို့နောက်တစ်ခုစော့တာစော့တာအလိန်ခံရသည်စော့တာအလိန်ခံရသည်စော့တာအလိန်ခံရသည်အဲ့တော့ဟိုစော့တာအလိန်ခံရသည်စုတ်ကြည့်မှာဆိုရင်ပါလေဟိုအလိမ်မမိစေနဲ့အညာအညာမခံရစေနဲ့အညာမခံရစေနဲ့နည်းနည်းလေးနည်းနည်းလေးလေးဟိုလဲလဲဝဲဖြစ်အောင်လဲနေရောတက်လာသူများပြောဆိုင်ရှောက်ယုံပြီးတော့ဟလာပတ်စံရောဟမ်အကုန်လုံးရှောက်ပြီးတော့ပေးပြီးတော့ဟလာအဲ့တော့ဟိုပြောချင်တာပါလေအညာမမိစေနဲ့အညာမမိစေနဲ့စုတ်ကြည့်မှာစုတ်ကြည့်မှာအညာမမိစေနဲ့အညာမမိစေနဲ့အဲ့တော့ဟိုတော်တော်ဟိုစုတ်ကဆော်ရော်ဆိုတာကပါလေအညာမိသွားတယ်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 ။စုတ်ကြည့်မှာဆိုရင်အညာမိစေနဲ့။သူများပြောတယ်ခင်ဗျငါတော့ဟေးခံယူသွားပြီနော်မင်းအဲ့လိုဖြစ်အောင်နေနော်။နော်စုတ်ကြည့်မှာနော်စုတ်ကြည့်မှာမင်းတော့အညာမိစေနဲ့ကြားလားမင်းသတိထားအဲ့လိုမျိုးလူမျိုးတွေဝိဝေတာရှောင်ရဟေးမင်းတကယ်ပြောတာအဲ့အဲ့ဒါကိုပြောလိုက်တယ်။အဲ့တော့ဗာလဲအဲဂျော်နင်းစုတ်ကဆိုစုတ်ကစုတ်ကဂျော်နင်းစုတ်ကဆိုစုတ်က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 ဂျော်နင်းစုတ်ကဆိုကျွန်တော်တော့အဲအညာမိသွားပြီကျွန်တော်အညာမိသွားပြီပြန်ကြင်ချင်းမိသွားတာပေါ့ချင်းမိသွားတာပေါ့ညိုဂျော်နင်းစုကဆယ်စုကဆယ်နောက်တော့ဆွန်ထိုဘူကတ်တာမနေ့ကတော့ကျွန်တော်တို့ခြေတက်ညက်တယ်ဆိုတဲ့ဟာတွေတို့ချက်ခဲ့ကြတယ်နော်အဲချက်ပြီးတော့ဘာသာပြန်ခဲ့ကြပါလဲဘယ်ထုတ်ဘယ်ထုတ်အဲ့တော့ခြေရောက်ကဘယ်ဆိုရင်တော့လက်ကတော့ဗာလဲဆွန်ဆွန်ဆွန်ထိုဘူကတ်တာအဲ့တော့လက်သေးရှိတဲ့လူတွေကပြတ်မဆိုရင်လေကိုကိုတကိုကြီးတန်ရှင်းမှုတို့ထိနေမှုတွေကအားတယ်အချို့ကပြောကြတာပေါ့ဆရာရဲ့မအားလို့ပါဆရာရဲ့နေသမ်းကြသွားရင်လည်းကျွန်တော်မအားလည်းမရှိဘူးအချို့ကြတော့လေဖုံပြောနေနေလေဖုံပြောနေနေလေဟိုဟိုလက်သေးတွေညှက်ရတာအမောဟုတ်မသိတန်ရှင်းပါတယ်ပေါ့အဲ့တော့ဟိုအဲ့လိုလို့ဆရာလည်းမလိုပါဘူးပြောချင်တာတော့ပုံမှန်တိုင်းကိုကတကိုကြီးတန်ရှင်းရေးအတိုင်းလောက်ပါဒီလက်တွေကနော်ကျွန်တော်နေ့စဉ်အကင်တွေသုံးပြရဖြစ်တဲ့ကြောင့်အများကြီးမသိရမယ်တန်ရှင်းရမယ်အဲ့တော့လက်သေးရှည်ရတိတ်အစံပြူကြည့်ရတာကြတော့အဲ့တော့ကျွန်တော်လည်းလက်သေးရှည်တော့လုံးဝမကြိုက်လို့ဖြစ်တယ်လက်သေးရှည်လာပြီဆိုတော့ကျွန်တော်ဟိုညက်တာညက်တာပဲလက်သေးရှည်လာပြီဆိုတော့ကျွန်တော်ညက်တာအင်းလက်သေးလေးဒုံးလေးဖြစ်နေပြီဆိုတော့ကျွန်တော်တအားသဘောကျအခုကြီးလည်းအမြဲတမ်းတက်တက်ရဲ့နေပါပြီးကျွန်တော်လူတယောက်ကိုအပြင်မှာတွေ့လို့ရှိရင်သူ့ရဲ့လက်သေးကိုအရင်ကြည့်တယ်လက်သေးခြေသေးခြေသေးကတော့ဒီမှာခြေတွေပါဝတ်တယ်ကျွန်တော်တိတ်ပြီးတော့မသိရပါဘူးပဲလက်သေးကိုအရင်ကြည့်လက်သေးလက်သေးဒီလူဘယ်လောက်ထိတန့်ရှင်းလဲဒီသဘင်ကိုကြည့်ရသဘင်နော်သဘင်ကိုကြည့်လက်သေးတို့သဘင်တို့ကြည့်လို့ရှိရင်အဲ့လူတယောက်ရဲ့တကူတန်ရှိမှုကျွန်တော်အဲဘာပြောဟိုအချမ်းမြင့်ဒါခံမှန်းလို့ရသွားတယ်နော်ခံမှန်းလို့ရပါတယ်အဲ့တော့ဘာသာပါအဲ့တော့ဆွန်ထိုဝဲကတ်တာဆွန်ထိုဝဲကတ်တာလက်တဲ့ညက်ဒီနောက်ဆူတာဆူတာရူတော်တာဆိုတာကကျွန်တော်တို့ကအဲစကားပြောသည်ဆူတာရူတော်တာဆူတာရူတော်တာစကားပြောသည်ဆူတာဟိုစကားစမီပြောတာပါစကားစမီပြောတယ်မကူပြီးပြောတော့ခံလို့ရှိရင်တအားတွေစကားပြောတာနော်ဘယ်နေရာနေလဲမသိဘူးမလို့အသေးပြောဟာနော်အဲ့တော့
ယောက်ျားလေးတွေစကားပြောမိန်းကလေးတွေရအောင်ဟိုလက်လံပြီးတော့ထပ်ထောင်ပြေးထမိန်မပြီးတော့ထပ်ထောင်ပြေးအဲ့လောက်ကိုပြောတာတကယ်နော်ပြောတော့မိန်းကလေးကစကားများတယ်မဟုတ်မိန်းကလေးထက်များတာယောက်ျားလေးများပြီဆိုရင်ဘယ်မိန်းကလေးမှမရှင်နိုင်တော့ဘူးဘလို့လက်တို့လောက်အရှုံးပေးထွက်ပြေးရတယ်အဲ့လိုမျိုးအဲ့တော့တောင်ကြောင်စကားတွေပြောကြတက်မလားဟိုအကြောင်းပြောဒီအကြောင်းပြောဟုတ်လားဒီမှာနိုင်ငံအကြောင်းရောက်သွားလိုက်နော်အဲဒီနိုင်ငံကအလုပ်အကြောင်းပါသွားလိုက်အဲ့လိုမျိုးစကားတွေအပြန်အလှန်ပြောကြတာဟုတ်ဆူဒါရီတောလ်တာဆူဒါဆူဒါရီတောလ်တာဆူဒါဆူဒါဆူဒါရီတောလ်တာအချို့ဆိုလို့ရှိရင်ဘာမှမဟုတ်ဘူးလိုက်လွှင့်ထားပြီးတော့စကားတွေပြောကြတယ်လေအဲ့တော့နော်အဲစကားပြောကြမယ်ဘယ်လိုရှိလဲအချစ်တို့ရေတဲတို့ရေခေါ်ကြတယ်လေဟုတ်လားအဲ့လိုမျိုးလေလိုက်လွှင့်စကားပြောနေတာဟုတ်ဆူဒါရီတောလ်တာပဲပြောကြဟုတ်ဟိုချက်တင်သဘောပါပဲချက်တင်တောင်ကြောင်ချက်တင်သဘောပါပဲเนาะအဲ့တော့နောက်တစ်ခုซุมตาปองดีซุมตาปองดีฮะซุมอซุมอปาลิซุมออเมียนปองปองปองฮะปองปองปองเว้ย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 ปองปองดีหรือเว้ยดีหรือบลูขอเลยซุมตาซุมตาซุมอซุมอซุมอเนาะซุมออืมเออจออเมียนปองไว้ยาเลยเออปาลิซุมอซอยบลูเบเลเออปาลิซุมอสเออปาลิซุมอสเออเมียนป้งไล่ดิซุมอซุมอบลูเบเลซุมอซุมออซูซูเดปี้ม้อตวาดิซุมอซุมอซุมอเออเนาะเออปาลิซุมอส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 เออซุมอซุมอซุมอปาลิซุมอสเออปาลิซุมอสเออจ้าเนาะเออปาลิซุมอสเออเออအမြန်အဖေတရားလေပုံလိုက်ရပါလိစုမော့ဆိုကျွန်တော်အမြန်ပုံလိုက်ရတယ်အဲ့ဒီရမယ်โอเคနော်ခင်ချမ်းလို့ရှိချိုခင်ချမ်းလို့ရှိချိုအဲ့တော့ပါလိစုမော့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 အဲ့တော့ကိုလေတခါလေနားရောအောင်စကားတွေကိုမများနားထောင်ပါနားရောအောင်လို့ကဲနောက်တစ်ခုကြည့်မယ်နောက်ဟိုရှိတာပါလေအေးဟာဟိုအေးသွားဒီရှိတာပါလေเอดวาดิอซาซาดิมาคอฟฟี่เยนุ้ยข้าวซ้วยบิ้วทำไมฮิอซาตอกดิเนาะอซาตอกดิคอฟฟี่เยนุ้ยอะลูหาดิยาบาเดอปูเจิงนี่จ่าพี่เนาะอปีมาทุบละญาได้อาคาจ้ะเนาะเอดวาดาမျိုးชิกตาလို့ပြောတယ်ตู้ยูบုံแดงเปียงในอาคาจ้ะชิโก้ပြောชิโก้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 แล้วสักการ์ชิบาเดมาวมาวมีမောင်မီဒါရှိရှိကဆော်ရပါလိမ့်မယ်လေမောင်မီရှိကဆော်ရမောင်မီဒါရှိကဆော်ရဖြစ်ကုရှန်ပင်ါအေးတော့တယ်ဟမ်ရှင်အေးတယ်လို့ပြောနေရင်အေးအေးတယ်တော့အအတူေရးတတာော့ဟိုစိတ်ရအေးတော့တယ်ရင်ထဲကအေးမြတာမှာရေခဲရလာတာမလာကောဟုတ်လားကိုပတ်ချင်ပါလေနေရစိတ်အနေအေးတာ no ပါအနေအေးတာကိုပြောတာစမှာကိုပဲအနေအေးလိုက်မတယောက်တည်းပါဆောင်းသားတွေရမတာနဲ့တွေ့အေးတော့တာအေးဝါတာအနေမအေးနဲ့အနေဝေးလိုက်ဝေးလိုက်နော်အနေဝေးပြီးတွေ့အေးသွားတာအဲ့လိုမျိုးပြောချင်တာအစတော့တယောက်တယောက်နဲ့ပတ်သက်လို့နော်ဖုန်းတွေဆက်အများတမ်းမလေးအိတ်နဲ့ဗီဒီယိုကောနဲ့ပြောပြီးအိတ်ဟုတ်တယ်မလားနော်ပြီးလို့ရှင်မဲ့ကြာလာတဲ့အမျှတိတ်ပြီးတော့လဲတသက်မလုံနိုင်ကြပါဘူးလားနော်ဟိုတားအနီးကလည်းဟိုဖြစ်နေတော့ပဲနဲ့တယောက်တယောက်နဲ့အေးသွားတာပေါ့နော်တွေ့အေးသွားတာမျိုးမောင်းပြီးရှိကော့ဆော်ရောအဲ့တော့ဒါနှစ်ကြာတဲ့အတွဲဒီမှာတော်တော်များတွေ့ရတဲ့ဒါကိစ္စရလေးတွေပါနော်အဲမောင်မီရှိကော့ဆော်ရောအဲငါတွေ့အေးသွားပြီမောင်မီရှိကော့ဆော်တွေ့အေးသွားပြီတွေ့အေးသွားပြီကောင်းတဲ့ကိစ္စတော့မဟုတ်ပါဘူးအဲ့တော့ဥမရှိကီဒါရှိကော့ဆော်ရောအစားအသောက်တွေအေးကုန်ပြီဥမရှိကီဒါရှိကော့ဆော်ရောအစားအသောက်တွေအေးကုန်ပြီအဲ့တော့ကိုရီးယားတွေအများကြီးပြောတဲ့စကားရှိတယ်ဗာလဲဆိုတော့ဟိုဒီဟိုစကီဂျောနဲ့မော်ကော်ရောစကီဂျောနဲ့စကီဂျောနဲ့မော်ကော်ရောမအေးခင်စားလိုက်အောင်မအေးခင်စားလာမအေးခင်မအေးခင်အဲ့လိုပြောတယ်ပါလေနောက်တစ်ခုရှိသေးလေရှီကူမြောမရှိ없어요ဟဲ့အဲ့ဒါလက်ခံလိုက်စကားပေါ့ဟမ်ရှီကူမြောမရှိ없어요အေးသွားရင်စားမကောင်းတော့ဘူးဘာဖြစ်လဲအေးသွားရင်စားမကောင်းတော့အဲ့စကားလေးပါခါတွဲပြီးမှသာပါရှီကူမြောမရှိ없어요ရှီကူမြောရှီကူမြောမရှိ없어요ရှီကူမြောမရှိ없어요ရှီကီဂျောနဲ့먹어요မေးခင်စားလိုက်오식기전에먹어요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 식으면맛이없어요식으면
맛이 없어요. 식으면 맛이 없어요. 매일게 살아요. 이도 아니 삼을 까운 거. 그리고